အားလုံးပဲမင်္ဂလာပါဗျဒီနေ့မှာတော့ဒီလိုမျိုးလီသီယမ်ဘက်ထရီလေးတွေနဲ့ကျွန်တော်တို့တွဲဖို့ဘက်ထရီလေးတစ်လုံးကိုကျွန်တော်တို့ဆင်ပြီးတော့ဒီ DC mini power station လေးတွေကိုကျွန်တော်ထည့်ကြည့်မယ်ဆိုတော့အရင်ဆုံးဘက်ထရီကိုဆင်ကြည့်ရမယ်ပေါ့ဆင်ဖို့ဆိုတော့ကျွန်တော်တို့ဒီမှာကဒီလိုမျိုး3.7ပေါ့နော်အားပြည့်ရင် 4.2 ပိုရောက်တဲ့ဒီလိုမျိုးလီသီယမ်တက်ခဲလေးတွေရှိတယ်ဆိုတော့ဒါလေးတွေနဲ့ကျွန်တော်တို့ကဆင်မယ်ဆိုရင်ဒီလိုမျိုးအပေါင်းတော့ကို 3s တွဲပေးရတယ်ပေါ့နော်တွဲလိုက်မှကျွန်တော်တို့ကဒီဘိုးလေးကတက်လာမယ်ပေါ့နော်ဘိုးလေးတက်လာရင်12.6ဖို့DC ပေါ့နော် DC ရရှိမယ်ပေါ့နော်ဆိုတော့ဒါမျိုးလေးဆင်ရမယ်ဆိုတော့ဒီကြားထဲမှာကျွန်တော်တို့ကဒီလိုမျိုးBMS ပေါ့နော် Battery Management System ပေါ့ battery ကို manage လုပ်ပေးတဲ့အကောင်ပေါ့နော်ဒါလေးကကျွန်တော်တက်မယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ကထိန်းဆုံး battery ရဲ့12 volt ရှိတဲ့နေရာအပေါင်းကဒီအပေါင်း12မှာတက်ပေးလိုက်ပြီးတော့ဒီနေရာက 8.4 volt ကဒီ8.4 volt နေရာမှာတက်ပေါ့နော်ပြီးတော့ 4.2 volt က4.2 volt နေရာမှာတက်ပြီးလို့ရှိရင်ဒီနေရာက ground ပေါ့နော်0 volt ပေါ့နော်0 voltနောက်ဆုံး0 volt တက်ပေးလိုက်လို့ရှိရင်ဒီကနေပြီးတော့ကျွန်တော်တို့အပေါင်းတော့12 volt 12.6 ပေါ့နော်12 volt DC ပြန်ထွက်တယ်ပေါ့နော်ဆိုတော့ဒီပုံစံပါဆိုတော့ဒီအောက်ကကြတော့ဒီမှာဆင်မဲ့ကျွန်တော်3လုံးပေါ့နော်ဒီလို3လုံးကိုပြောင်းပြန်ပေါင်းတော့နဲ့ကျွန်တော်တွဲပြီးတော့ဒီလိုမျိုးကျွန်တော်ဆင်မယ်ဆိုတော့ဒါလေးကိုကျွန်တော်ဆင်ပြပေးမယ်ဒါလေးကိုကျွန်တော်တို့ရင်ဆုံးဒီနီကယ်ပြားလေးနဲ့ခဲလိုက်ဆွဲမယ်နော် support ရရမယ်ပေါ့စမ်းကြည့်မယ်ကျွန်တော်